Along Minglaba, Mr.zau, Chanika, Missimia, along Pianichu Mare, DVD, Missiru Labiro, Pivia Pimaro, go ye Facebook account, password down a Nimati, Missimia Drago, Facebook account, password down a Nibu, DVD, Missiru Labiro, Pivia Pirama Pibare, Missimia in say when Sanes way, video level so on select Piro, Chishu Tuanemare. Okay, so but mouse only need to know Facebook tails on Tualame. Okay, general Facebook ထဲရောက်ပြီဆိုလို့ရှိရင်ဒီဖက်နားတွေက menu ထဲကိုကျွန်တော်တို့တစ်ချက်နှိပ်ပြီးတော့တွားလိုက်မယ်ဒီဖက်မှာရောက်ပြီဆိုလို့ရှိရင်ကျွန်တော်တို့အောက်ဖက်ကိုကျွန်တော်ဆင်းသွားရင်ပေါ့နော်ထုံးစံတိုင်းကျွန်တော်တို့အောက်ဖက်ကိုဆင်းသွားမယ်ဆင်းပြီးတော့ကျွန်တော်တို့ setting and privacy ဆိုတဲ့ဒီအောက်ဆုံးနားလေးကဒီနားလေးမှာကျွန်တော်တို့တစ်ချက်နှိပ်ပေးမယ်ပြီးပြီဆိုလို့ရှိရင်ကျွန်တော်တို့ဒီမှာ setting ဆိုတာလေးထွက်လာမယ် setting ကိုနှိပ်ပေးလိုက်မယ် Okay ပြီးတော့ပြီဆိုလို့ရှိရင်ကျွန်တော်တို့ရဲ့Facebook account ရဲ့ password ကိုကျွန်တော်တို့က change မှာဖြစ်တဲ့အကြောင်းမလို့ဒီမှာ password and security ဆိုတဲ့နေရာမှာကျွန်တော်တို့နှိပ်ပြီးတော့ပြန်သွားလိုက်မယ် Okay ကျွန်တော်တို့ဒီမှာရောက်ပြီဆိုလို့ရှိရင်အောက်ကိုပြန်ပြီးတော့ကျွန်တော်တို့ဆင်းသွားမယ်ပြီးပြီဆိုလို့ရှိရင်ကျွန်တော်တို့ဒီမှာ change password ဆိုတဲ့နေရာကိုကျွန်တော်တို့တစ်ချက်နှိပ်ပြီးတော့တွားလိုက်မယ်ဒီမှာပေါ့နော် change password ဆိုတဲ့နေရာကျွန်တော်တို့နှိပ်ပြီးတော့တွားမယ် Okay အခုကျွန်တော်တို့ဒီမှာရောက်ပြီဆိုလို့ရှိရင်ကျွန်တော်တို့ password ထည့်ပေးရမယ်နေရာကဒီမှာ3နေရာရှိတယ်ပေါ့နော်ဒီနေ့တုံးအဲ့ထဲမှာမှကျွန်တော်တို့ဒီမှာအပေါ်ဆုံးနားလေးမှာကျွန်တော်တို့လက်ရှိအခုအသုံးပြုနေတဲ့ password ကိုပေါ့နော် password အဟောင်းကိုကျွန်တော်တို့ထည့်ပေးရမှာဖြစ်တယ်ပေါ့နော်ကျွန်တော်တို့ဒီမှာ password အဟောင်းကိုထည့်ပေးရမယ်ပြီးပြီဆိုလို့ရှိရင်ကျွန်တော်တို့ဒီမှာအောက်နားလေးကဒုတိယအကြောင်းမှာကျွန်တော်တို့ new password အတစ်ပေါ့နော်ကိုပြောင်းမဲ့ password အတစ်ကိုထည့်ပေးရမှာဖြစ်ပါတယ်ဒီလို့ရှိရင်ဒီအောက်ဆုံးနာကအတန်းမှာလည်းပဲကျွန်တော်တို့ဒီဒုတိယအတန်းမှာထည့်တဲ့ password ကိုပဲကျွန်တော်တို့ပြန်ပြီးတော့ဒီမှာထည့်ပေးရမှာဖြစ်ပါတယ်ပေါ့နော်ဒီအပေါ်ဒုတိယအတန်းနဲ့တတိယအတန်းမှာထည့်တဲ့ password ကအတူတူဖြစ်ရမှာဖြစ်တယ်ပြီးလို့ရှိရင်ကျွန်တော်တို့ဒီမှာ update password ဆိုပြီးတော့ကျွန်တော်တို့နှိပ်ပေးလိုက်ရင်ကိုကျွန်တော်တို့ password change ပေးမှာဖြစ်တယ်ပေါ့နော်ကဲ okay ဒါဆိုလို့ရှိရင်အခုကျွန်တော်တို့လုပ်ကြည့်ရအောင်Okay ခုကျွန်တော်တို့ password အဟောင်းအတစ်ရောကျွန်တော်တို့အကုန်လုံးခဏကျွန်တော်ပြောလို့အကုန်လုံးထည့်ပြီးဆိုလို့ရှိရင်ကျွန်တော်တို့ဒီမှာupdate ဆိုတာလေးကိုကျွန်တော်တို့ပေါ့နော် update password ဆိုတာလေးကိုကျွန်တော်တို့နှိပ်ပေးလိုက်မယ် Okay အခုဆိုလို့ရှိရင်ဒီမှာပေါ့နော်ကျွန်တော်တို့ဒီအောက်နားလေးက stay logged in ဆိုတဲ့နေရာမှာကိုကျွန်တော်တို့ဒီမှာထားပြီးတော့ကျွန်တော်တို့ continue ကိုကျွန်တော်နှိပ်ပေးလိုက်ပါ Okay ဒါဆိုရှင်တော့အခုကျွန်တော်တို့ရဲ့ Facebook account password ပြောင်းတာအောင်မြင်သွားပြီပေါ့နော်အဲဆိုလို့ရှိရင်တော့ကျွန်တော်တို့ကအရင်ကကျွန်တော်တို့တုံးခဲ့တဲ့အဟောင်းကိုကျွန်တော်တို့တုံးပြီးတော့ log in ဝင်လို့ရတော့မှာမဟုတ်ဘူးအခုကျွန်တော်တို့အတစ်ပြောင်းလိုက်တဲ့ password အတစ်တုံးပြီးတော့မှကျွန်တော်တို့ log in ဝင်တဲ့အခါမှာဒါကျွန်တော်တို့ရတော့မှာဖြစ်တယ်ပေါ့နော်ဟုတ်ကဲ့ပါဒီဗီဒီယိုလေးမှာတော့ကျွန်တော်ဒီလောက်နေပဲရပ်တန့်လိုက်ပါအောင်မယ်ဗီဒီယိုလေးကမိတ်ဆွေတို့အတွက်အကျိုးရှိမယ်ဆိုရင်လည်းဗီဒီယိုလေးကို like and share များလုပ်ပေးသွားနိုင်ပါတယ်ဗီဒီယိုအောက်က subscribe ဆိုတဲ့နေရာစာသားလေးကိုနှိပ်မထားတဲ့ရင်လည်းဗီဒီယိုအောက်က subscribe ဆိုတဲ့နေရာစာသားလေးကိုနှိပ်ပြီးတော့ဘေးနားခန်းလောင်းလေးပို့လိုက်ရင်ခန်းလောင်းလေးပါတီးထားခဲ့ဖို့မမေ့ပါနဲ့เนาะနောက်တစ်ကျွန်တော်ရဲ့ YouTube channel ကတင်လိုက်တဲ့ဗီဒီယိုများကလည်းမိတ်ဆွေတိုင်းအကြောင်းကြားပေးလာမှာပါကြည့်ရှုအားပေးကြတဲ့မိတ်ဆွေများအားလုံးကျေးဇူးတင်ပါတယ်အားလုံးပဲမင်္ဂလာပါ